Ngelawa di kamar EPS part2 ရဲ့အခန်း59မိနစ်လေးတွေကိုဝေမျှပေးမှာဖြစ်ပါတယ်ခင်ဗျာဒီကောင်လေးကလည်းစာမွေးဘက်မှာအမေးများတဲ့ပုံစံလေးတွေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ဒီမိနစ်လေးတွေကိုချက်ထားဖို့လိုအပ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်နဲ့အတူတူမိနစ်လေးတွေကိုကြည့်လိုက်ရအောင်ပါခင်ဗျာခေါင်းစဉ်လေးကတော့စမ်းတော့အန်တောင်ဖြိုကြည့်စမ်းတော့ဆိုတာကတော့စက်မှုလုပ်ငန်းအန်ကြောင်းဖြိုကြည့်အန်ကြောင်းဆိုတာကဘေးကင်းလုံခြုံမှုဖြိုကြည့်ဆိုတာကဆိုင်းဘုတ်အဲ့တော့စက်မှုလုပ်ငန်းဘေးကင်းလုံခြုံမှုဆိုင်းဘုတ်ဆိုတဲ့မိနစ်လေးတွေကိုကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်နဲ့အတူတူအောက်ကပုံလေးတွေကိုကြည့်တတ်ရအောင်ပါခင်ဗျာပထမဆုံးတွေ့ရမှာကတော့ရှူရီကွန်စီကအဝင်ထွက်မလုပ်ရရှူရီကွန်စီအဝင်ထွက်မလုပ်ရဘိုဟဲကွန်စီကလမ်းလျှောက်ရှင်မလုပ်ရဘိုဟမ်ကွန်စီကလမ်းလျှောက်ရှင်မလုပ်ရကူမောင်းကဆေးလိပ်မတောက်ရဝါကီကွန်စီကမီးမရှို့ရရှူရီကွန်စီကအဝင်ထွက်မလုပ်ရဘိုဟဲကွန်စီကလမ်းလျှောက်ရှင်မပြုလုပ်ရကူမောင်းကဆေးလိပ်မတောက်ရဝါကီကွန်စီကမီးရှို့ခြင်းမပြုလုပ်ရဒါလေးရပြီဆိုရင်တော့အောက်ကိုဆက်သွားပါမယ်ခင်ဗျာအောက်ကမီနစ်လေးကတော့အင်ဝါဆောင်မူကြီးကြောင်ကိုကမီးလောင်နိုင်သောပစ္စည်းသတိပေးချက်အင်ဝါဆောင်မူကြီးကြောင်ကိုကသတိပေးချက်ဖြစ်ပါတယ်အင်ဝါဆောင်မူကြီးကြောင်ကိုမီးလောင်နိုင်သောပစ္စည်းသတိပေးချက်အောက်ကစန်ဝါဆောင်မူကြီးကြောင်ကိုကအောက်ဆီဂျင်ဓာတ်ပေါင်းသတိပေးချက်ဒီဘက်ကဖိုပါဆောင်မူကြီးကြောင်ကိုကပောက်ကွဲလွယ်တဲ့ပစ္စည်းသတိပေးချက်ဒီဘက်ကကွန်ဆမ်ဒိုမူကြီးကြောင်ကိုကအစိတ်တောက်ရုပ်ဝတ္ထုပစ္စည်းသတိပေးချက်အင်ဝါဆောင်မူကြီးကြောင်ကိုကမီးလောင်နိုင်သောပစ္စည်းသတိပေးချက်စန်ဝါဆောင်မူကြီးကြောင်ကိုကအောက်ဆီဂျင်ဓာတ်ပေါင်းသတိပေးချက်ဖိုပါဆောင်မူကြီးကြောင်ကိုကပောက်ကွဲလွယ်တဲ့ပစ္စည်းသတိပေးချက်ကွန်ဆမ်ဒိုမူကြီးကြောင်ကိုကအစိတ်တောက်ရုပ်ဝတ္ထုပစ္စည်းသတိပေးချက်ဒါဆိုရင်တော့အပေါ်ကနှစ်ခုကိုရသမဲ့လို့ထင်ပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့အောက်ကမီနစ်လေးတွေကိုဆက်သွားပါမယ်ဘန်စာဆောင်မူကြီးကြောင်ကိုကအနုပြူဓာတ်ပေါင်းရောင်ကြီးသတိပေးချက်ကိုအပ်ကြောင်းကီကြောင်ကိုကပိုအားမြင့်လျှက်စစ်သတိပေးချက်မဲထားလင်းမူကျဲကြောင်ကိုစိတ်ဆွဲပစ္စည်းသတိပေးချက်နက္ခါမူကြောင်ကိုကပြုတ်ကျပစ္စည်းသတိပေးချက်ဘန်စာဆောင်မူကြီးကြောင်ကိုအနုပြူဓာတ်ပေါင်းရောင်ကြီးသတိပေးချက်ကိုအပ်ကြောင်းကီကြောင်ကိုကဘိုအားမြင့်လျှက်စစ်သတိပေးချက်မဲထားလင်းမူကျဲကြောင်ကိုကစိတ်ဆွဲပစ္စည်းသတိပေးချက်နက္ခါမူကြောင်ကိုကပြုတ်ကျပစ္စည်းသတိပေးချက်ခေတ္တလေးရပြီဆိုရင်တော့အောက်ကိုဆက်သွားပါမယ်ခင်ဗျာကိုအုံကြောင်ကိုကအပူချိန်မြင့်သတိပေးချက်ဂျောအုံကြောင်ကိုကအပူချိန်နှိမ်သတိပေးချက်မုံကယူဟျောင်းဆမ်ရှိကြောင်ကိုခန္ဓာကိုယ်ရိမ့်ရိုက်မှုသတိပေးချက်ဝီဟမ်ဂျမ်ဆိုကြောင်ကို
အန်တရနေရာသတိပေးချက် we home ဂျမ်ဆိုကြောင်းကိုအန်တရနေရာသတိပေးချက်ဒါလေးကိုပြန်ပြောပြပါမယ် go on ကြောင်းကိုအပူချိန်မြင့်သတိပေးချက် jaw on ကြောင်းကိုအပူချိန်နှိမ်သတိပေးချက် မောင်ကယွန်ဟျောင်းဆမ်ရှိကြောင်းကိုခန္ဓာကိုယ်ရင်းရိုက်မှုသတိပေးချက် we home ဂျမ်ဆိုကြောင်းကိုအန်တရနေရာသတိပေးချက်ဒီမင်းင်းလေးတွေကတော့အခန်း59ရဲ့မင်းင်းလေးတွေပဲဖြစ်ပါတယ်ခင်ဗျာဒီမင်းင်းလေးတွေကပါနေကြမင်းင်းလေးတွေဖြစ်လို့မဖြစ်မနေချက်ထားဖို့လိုအပ်ပါတယ်ခင်ဗျာဒါကြောင့်အားလုံးပဲရမယ်လို့မျှော်လင့်ပါတယ်ခင်ဗျာမင်းင်းလေးတွေလည်းချက်ထားဖို့တိုက်တွန်းလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်